အာရကန်အိမ်မက်နဲ့ ULAA ဆိုတဲ့ဆရာဦးမောင်ဆိုရေးသားထားတဲ့ရခိုင်လက်နက်ကိုင်အဖွဲ့ AA နဲ့ပတ်သက်တဲ့ဆောင်းပါးကိုဖတ်ပြပေးတော့မှာဖြစ်ပါတယ်ဆိုဒီအမည်ဒီယခုနှစ်များတွင်လူတိများသည့်နာမည်ဖြစ်သည်အကောင်းပြောသူရောအဆိုးပြောသူရောထောက်ခံသူရောဝေဖန်တိုက်ခိုက်သူရောများပြားသည်ဒီလိုလေဆိုသည်ရေဘန်းသောလူတိများသည့်အမည်တစ်ခုဖြစ်သည်ကတော့သိကြသည်1948ခုနှစ်မှစ၍ရခိုင်ပင်လက်နက်ကင်ပုံကံမှုများစတင်သည်အဖွဲ့များစွာပေါ်ခဲ့သည်အချို့အဖွဲ့များလည်းပြတ်သောသွားခဲ့သည်အချို့အဖွဲ့များမှာအင်အားကြီးနေသွားသည်ရခိုင်လက်နက်ကိုင်ပုံကံမှုများတွင်နောက်ဆုံးမှပေါ်လာသည့် AA ကတော့ယနေ့ထိတိုင်မမမမယက်တည်နိုင်နေသည့်ဖြစ်ရာအများကအတိအမှတ်ပြုရသည့်ကိုတွေ့ရသည် AA ကို2009ခုနှစ် April 10ရက်နေ့တွင် KIOKIA ဌာနချုပ်ရှိရာလိုင်ဇာတွင်စတင်ဖွဲ့စည်းပြီးကိုထွန်းရနိုင်အပေါ်တွင်ဒေါက်တာညိုထွန်းအောင်တို့ဦးစီးပြီးလူ30မပြည့်သောအင်အားဖြင့်စတင်ဖွဲ့စည်းခဲ့သည်သူရင်းကာလကလူငင်အားအရမလောက်လေးမလောက်စားအရွယ်စားဟုတတ်မှတ်ခဲ့ကြပြီးသူတို့၏လုံနိုင်ကြံကိုမြင်နိုင်ခဲ့ခြင်းမရှိသေးပေ AA တီထောင်လူများ၏ကြိုးပမ်းမှုကြောင့် 2015 ခုနှစ်နောက်ပိုင်းတွင် AAD ရခိုင်လူမှုကြားရေလန်းစားသောအဖွဲ့အစည်းတစ်ခုဖြစ်လာသည်ရခိုင်လူ၏ပါဝင်မှုထောက်ခံမှုအားပေးကူညီမှုထောက်ပံ့မှုကောင်းစွာရရှိခဲ့သည်ထို့တူလေ့ကျင့်ပြီးတပ်ဖွဲ့ဝင်များသည်ကချင်ပြည်နယ်နှင့်ရှမ်းမြောက်တွင်သူ၏မဟာမိတ်ဖြစ်သောKIA, TNLA, MNDA ရုပ်နှင့်တွဲ၍တိုက်ပွဲဝင်ပြီးစီရင်တွေ့ကြုံများရယူနိုင်ခဲ့သည်။တစ်ချိန်တည်းတွင်လည်းရခိုင်တို့လူသူလက်နက်များကြစပြီးပို့ခဲ့ရာ2015ခုနှစ်မှစ၍ရခိုင်တွင်အစိုးရတပ်နှင့် AA ရုပ်၏တိုက်ပွဲများစတင်တွေ့ရှိရသည်။ထို့ပြင်လက်နက်ကိုင်တပ်ဖွဲ့အနေနဲ့သာထားရှိသော AA ကောင်းဆောင်များသည်နိုင်ငံရေးအရစီးရုံးထုတ်ရှားရန် ULA, AA, United League for Oregon, ရခိုင်မျိုးသားအဖွဲ့ချုပ်PE Oregon Army ကိုဖွဲ့စည်းရဖွဲ့စည်းခဲ့သည်။လက်နက်ကိုင်တပ်ဖွဲ့စီဝေးအပြင်နိုင်ငံရေးစီဝေးပါလှုပ်ဆောင်လာခဲ့သည်။2019ခုနှစ်တွင် AE တပ်ဖွဲ့တွင်လေ့ကျင့်ပြီးလူအား9000တိရှိလာခဲ့သည်။တစ်ဖက်ကအရှိန်အဟောင်းဒေသတွင်ဆက်လက်လေ့ကျင့်မှုများပြုလုပ်ရင်း AE တပ်ဖွဲ့ဝင်များအများအပြားလက်နက်ခရမ်းများကိုရခိုင်တို့စီလွတ်ပေးပို့ခဲ့သည်။2019ခုနှစ်နှစ်ကုန်ပိုင်းတွင် AE အင်အား4000ခန့်ရခိုင်မြောက်ပိုင်းနှင့်ဆက်ဆက်နေသည့်အိန္ဒိယဘင်္ဂလားဒေ့ရှ်နယ်စပ်အနီးပလောဝမြို့နယ်တွင်စူးဖွဲ့ရရှိနေသည့်သတင်းပေါ်ပြီးနောက်ပိုင်း2019ခုနှစ်2020ခုနှစ်များအတွင်းအိန္ဒိယအစိုးရတပ်များအကြားပြင်းထန်သောတိုက်ပွဲများဖြစ်ပွားခဲ့သည်။ဆိုပိုင်းကာလကပလောဝဒေသတွင်သာတိုက်ပွဲများဖြစ်ပွားရာကအချိန်တိုပြီးရခိုင်မြောက်ပိုင်းတစ်ခွင်အားပြန့်နှံ့သွားစေခဲ့သည်။တက်ကလည်းရခိုင်ပြည်နယ်ရှိနာပါခဒါကာဆာစာကာခ3ခုအပြင်ချင်းမြန်တမအနည်းဆုံး9ခုခန့်အထိအင်အားဖြည့်တင်ပြီးထိုးစစ်ဆင်ခဲ့သည်။လက်နက်ကြီးနှင့်လေကြောင်းပစ်ကူကိုအင်ဒီအားဖြင့်အသုံးပြုခဲ့သည်။ထို့ပြင်မယူမြင့်၊ကလတန်မြင့်၊ဒင်းမျိုးမြင့်ကြောင်းများအတွင်းမှရေတပ်မှစစ်သင်္ဘောများအသုံးပြု၍လေကြောင်းစစ်ဆင်ရေးပါပြုလုပ်ခဲ့သည်။သို့သော် AE တပ်ဖွဲ့အင်အားရုံးမသွားဘဲတူးလာနေသည့်အပြင်လှုပ်ရှားစစ်ဆင်သည့်နယ်မြေပူပြေလာသည်။ရေလီရဲကျော်ဂျာမင်းသည့်မြို့ဝတိုက်ပွဲကဲ့သို့တိုက်ပွဲကြီးများစွာတိုက်လာသည်ဟုတွေ့ရသည်။ဒီကြောင်းအားဒေတာစုမှုထားတော့လေအီအီကမြေလက်တဲ့အချောင်းလက်တက်များအားအသုံးပြုလှူရှားခဲ့သည်ထူထပ်သောရခိုင်ဒေါ်တော်များအကြလှူရှားခဲ့သည်ပြင်းထန်သောစစ်ပွဲများအတွင်နှစ်ဖက်အကြဆုံးအားတရားဝင်ထုတ်ပြန်မှုကိုတွေ့ရကြလေအနည်းဆုံးထောင်ချီ၍ကြာဆုံးဒဏ်ရာရမည်ဟုခံမှန်းရသည်နှစ်နှစ်ကြာစစ်ပွဲများအတွင်ရတားတည်ဆုံးမှု300ကျော်ဒဏ်ရာရရှိသူ900ကျော်ရှိခဲ့သည်ကြီးရွာယာနှင့်ချီစစ်ပွဲတင်ခဲ့ပြီးဖျက်ပြခဲ့ရသည်အင်ဂျီထောင်နှစ်ချီ၍မိလောင်ပစ္စည်းခဲ့ပြီးစီဗီဒုက္ခသည်နှစ်သိန်းခွဲခန့်ရှိလာသည်။အေအင်းနှင့်ဆက်သွယ်သည့်ဥစုကအကြမ်းဖက်ပုံမှန်ဖြင့်လူပေါင်း900ထက်မနည်းဖမ်းဆီးထိန်းသိမ်းခံရသည်။ထိုစစ်ပွဲများအတွင် AAD နေမင်းများထိန်းချုပ်လာနိုင်ပြီး2019နှစ်ကုန်ပိုင်းမှစ၍ APA Oregon People's Authority ရခိုင်ပြည်သူ့အာဏာပိုင်အဖွဲ့ဖွဲ့စည်း၍နေမင်းအုပ်ချုပ်ရေးပါဆောင်ရွက်လာသည်။ရက်ဆက်ပြင်းထန်သောစစ်ပွဲများအချိန်မြင့်တက်လာပြီး2020ခုနှစ်မတ်လအတွင်း AAR အကြမ်းဖက်အဖွဲ့ဖြင့် NLD ဆိုရကကြီးညာခဲ့ပြီး AAR တိုက်ခိုက်နေသောစစ်ဖက်ဆိုင်ရာအရာရှိစစ်သည်များအား NLD ဆိုရကောင်းဆောင်ကကြီးကျူးပြုခဲ့သည်။2020နိုဝင်ဘာရွေးကောက်ပွဲပြီး Nippon Foundation ဥက္ကဋ္ဌ Mr. Sasakawa ဤနိုင်မှုများတက်မြင့် AAR ကြားယူချီအပြည့်ခက်ရေးဆွဲခဲ့သည်။
နှစ်ပတ်အကြောင်းပြသည်မှာရခိုင်ပြည်နယ်အတွင်းရေကောက်ကွန်းများကျင်းပရန်ဟုဆိုတော်လဲပြည်ခြားရွေချင်များရှိပုံရသည်တက်ဖို့ပြောလျက်ရခိုင်တွင်စစ်ပွေးရက်စစ်အင်အားလျှော့ချပြီးပြည်ရင်းနိုင်ငံ၏ရည်ရွယ်ချက်အားအကောင့်ထည့်ဖော်ရန်ပြင်ဆင်ခြင်းဖြစ်သည်ကိုနောက်ပိုင်းတွင်တွေ့ရသည်အေးဖို့ပြောရလင်လဲနှစ်နှစ်တာစစ်ပွဲရင်ဆိုင်ပြီးနောက်တက်နှစ်ဒေသကိုပြန်လည်တည်ဆောက်ရန်ရည်ရွယ်ပုံရသည်ဤဘုရားလည်း2019မုံတိုင်းကျမ်းမှာဖြစ်တန်းကြခုတွေးတော်တန်နဲ့2020အာရကန်အိမ်မက်အောင်အောင်မြင်စွာအကောင့်ထဲပေါ်နိုင်ပြီးရခိုင်တွင်ခြေကုပ်ကောင်းစွာရယူနိုင်ခဲ့ပြီဖြစ်သည်ပြင်းထန်သောတိုက်ပွဲကိုဖြစ်တန်းရင်ဆိုင်ပြီးတက်နှစ်ဒေသကိုပြန်လည်တည်ဆောက်ရန်အေအေအတွက်အချိန်တစ်ခုလိုအပ်ပုံရသည်ပြင်းထန်သောရခိုင်စစ်ပွဲတွင်အေအေအတွက်အားသာချက်မှာရခိုင်လူမျိုး၏အားကောင်းသောထောက်ခံမှုနှင့်အေအေပေါ်ထားရှိသောကြီးမားသောမျှော်လင့်ချက်ကြောင့်ဖြစ်သည်ဒီခိုင်ပြည်နယ်ရှိလက်နက်ကင်တိုက်ပွဲများအတွင်းစစ်ဝတ်စစ်စာအပြည့်စုံစစ်လက်နက်အပြည့်စုံနှင့်အားကောင်းမောင်းတန်ရှိသောအေအေလက်နက်ကင်အဖွဲ့ပေါ်ပေါက်လာခြင်းသည်ဒီခိုင်လူမှုအတွင်းကြီးစွာသောခေတ်ရိုက်ခတ်မှုဖြစ်စေသည့်စိတ်လုံရှားစရာကိစ္စကြီးဖြစ်သည် ULAEE ကောင်းဆောင်မှု ULAEE ဥက္ကဋ္ဌနှင့် AA စုစည်းချုပ်တာဝန်အားဗိုလ်ချုပ်ထွန်းမြတ်နိုင်ငံတာဝန်ယူပြီး ULAEE အတွင်းမှနှင့် AA ဒုစုစည်းချုပ်တာဝန်အားဗိုလ်မှူးချုပ်ညိုထွန်းအောင်ကတာဝန်ယူပြီးဤကောင်းဆောင်ပိုင်းတွင်ဘုံမူကြီးကျော်ခံနှင့်ဤပြောခွင့်ရပုဂ္ဂိုလ်ဖြစ်သူဦးခိုင်ဒုက္ခရောအာလူတိများသည့်အခြားကောင်းဆောင်နှင့်တာဝန်များအားထုတ်ပေါ်ပြညာခြင်းမရှိပါ ULAEE တပ်ဖြတ်ခွဲထင်းချုပ်မှုကလတန်မြဖြာပလောဝဒေသမှသည်ရခိုင်မြောက်ပိုင်းမယူမြဝမ်းကလတန်မြဝမ်းလင်းမြမြဝမ်းအန်းတောင်တန်းကြောက်ဖြူရံပြေတောင်ဘုဒေသများအားဖြန့်ကျက်စုမှုထားသည်တန်ရွေးဘွားဒေသများသို့ထိုးပေါက်လှရှားသည့်မြေပြင်သတင်းများလည်းကြားရသည်အီလက်နက်ကင်လှရှားမှုရှိသည့်မြို့မှာမန်အောင်ကျွန်းသာရှိပုံရတော်သည်မန်အောင်ပင်လေ ULA ထိုးပေါက်မှုရှိနိုင်သည်လက်ရှိအချိန်တွင် ULAEE ပြည်သူ့ဘုံများအားပြုဝတ်ထားရှိရာအပြည့်အစုံသိရန်မလွယ်ကူ၍မြေပြင်သတင်းများအရ Alpha Beta Nova ဟုသောအမည်များဖြင့်စစ်ဒေသများဖွဲ့စည်းထားပြီးစစ်ဒေသ9ခုမှ9ခုထိဖွဲ့ထားနိုင်မည်ဟုခန့်မှန်းရသည်စစ်ဒေသတစ်ခုချင်းအားစစ်ဒေသမှုတဦးစီကကိုယ်ခဲ့ပြီးစစ်ဒေသအောက်တွင်ဗျူဟာနှင့်တရင်များအစစ်အစစ်ဖွဲ့စည်းထားသည်ဗျူဟာနှင့်တရင်များကသတ်မှတ်ထားသောကိုယ်ရင်လိုက်စီရေးတာဝန်ယူသည်စစ်ဒေသတိုင်းတွင်နိုင်ငံရေးမှူးဒုနိုင်ငံရေးမှူးများဖြန့်အပ်ထားသည်၎င်းတို့ကဒေသအုပ်ချုပ်ရေးတာဝန်ယူသည်စစ်ဒေသအရွယ်စားကိုလိုက်၍နေမည်3ခုမှ5ခုစသဖြင့်ဖွဲ့စည်းထားပြီးနေမည်မှုများအား၄ချက်ခန့်အပ်ထားသည်မင်းမင်းမှုများအောက်တွင်ရက်ွက်ကြီးရွာထုတ်ထွေမှုများထားရှိသည်စစ်ဒေသများအပြင်တမဟာ၃ခုကြီးရွာဖွဲ့ထားသည်ဟုမြေပြင်သတင်းများအရသိရသည်ဘ ഹു ကကိုင်းသည့်လှုပ်ရှားတမဟာများဖြစ်ပုံရသည်အဆိုပါစစ်ဒေသနှင့်တမဟာများအောက်တွင်တရင်90ခန့်ဖွဲ့စည်းထားနိုင်မည်ဟုမြေပြင်သတင်းများအပေါ်အခြေခံ၍သုံးသပ်ရပါသည်ဒေသအုပ်ချုပ်ရေးနှင့်ပတ်သက်ပြီး2020ပြည့်ခတ်ရက်စွဲထားသည့်ချိန်မှစ၍လေးချင်းဖွဲ့စည်းမှုများပြုလုပ်နေသည်ဟုသိရသည်ဒေသအုပ်ချုပ်ရေးအထောက်အကူပြုရန်ရဲအင်အား9000ခန့်လဲဒေသပြည်ပြည်ပြည်ဟုမြေပြင်သတင်းများအရသိရသည်ဒေသအုပ်ချုပ်ရေးတရားစီရင်ရေးခွန်ကောက်ခံရေးကိုစတင်လုပ်ဆောင်နေပြီးကျန်းမာရေးပညာရေးလူမှုစီးပွားလေယာဉ်တည်တော်ကဏ္ဍများအားဆက်လက်ကင်တွယ်နိုင်ရန်ပြင်ဆင်နေမှုနေပြီးဟုဆိုပါသည်လက်ရှိအေတပ်အားစုစုပေါင်းမှာတိုက်ခိုက်ရေးအုပ်ချုပ်ရေးရဲနောက်တန်းဌာနများအပါအဝင်စုစုပေါင်းအား3000ခန့်ရှိနိုင်သည်ဟုမြေပြင်သတင်းများအရသုံးသပ်ရပါသည်လက်နက်ခဲယမ်းအခြေအနေကိုတော့သိရှိနိုင်ခြင်းမရှိပါအေအေတပ်ဖွဲ့များသည်အများစုရခိုင်ဒေသတွင်ရှိနေတော်လည်းအချို့အင်အားများသည် KIA နှင့် KNU ဒေသများတွင်လည်းရှိနေသေးသည်ဟုဆိုပါသည်လက်ရှိရခိုင်တွင်အေအေတပ်ဖွဲ့အတွင်းသို့ဝင်ရောက်လူငယ်အများအပြားရှိပြီးတင်းနှန်းတက်ရန်တန်းစီဆောင်ဆိုင်နေကြသည့်ဖြစ်ရာအေအေအတွက်တက်သားညီတောင်းမြေကောင်းစွာရှိနေသည်ဗန္ဓာရေးအခြေအနေလက်ရှိအေအေသည်ဒူဤတပ်ဖွဲ့ဝင်များအားစစ်ဝတ်စုံကောင်းစွာတပ်ဆင်ပေးထားနိုင်သည်ဒိဋ္ဌာကောင်းစွာထောက်ပံ့ထားနိုင်သည်မြင်သာထင်သာရှိသောတပ်ဖွဲ့ဝင်များလက်နက်အပြည့်စုံတပ်ဆင်ထားနိုင်သည့်ဖြစ်ရာဗန္ဓာရေးအခြေအနေကောင်းမွန်သည်ဟုဆိုရမည်အေအေတပ်ဖွဲ့အားထောက်ခံအားပေးသောရခိုင်ပြည်နယ်တွင်ပြည်နယ်ပနှင့်နိုင်ငံရေးချားမှရခိုင်တို့၏လက်ဆင်ထောက်ပံ့မှုကအေအေအတွက်တအားဖြစ်သည်ထို့ပြင်အချို့စီးပွားရေးလုပ်ငန်းများထူထောင်ထားဖို့ရပါသည်တပေါင်းစုအေ2000ရာတွင် KIA ၏ကူညီပေးမှုသည်အရင်းငယ်ဖြစ်ပေရာ KIA သည် AA အခြေခံမဟာမိတ်ဖြစ်သည်2019မှစ၍မြောက်ပိုင်းနိုင်ငံရေးမဟာမိတ်ခုနှစ်ဖွဲ့တွင်ပါဝင်ခဲ့သည် TNLA MNDA တို့နှင့် CA မဟာမိတ်ဖွဲ့စည်းထားသည်မြောက်ပိုင်းမဟာမိတ်အဖွဲ့တွင် AA နှင့် UWSA တို့ကြားရင်းနှီးသည့်ဆက်ဆံရေးရှိပါသည်လ
အစိုးရတက်နေဆက်ဆံရေး2015ခုနှစ် NCA ထိုးရာတွင်ပါဝင်ခွင့်ပြုရန်အစိုးရတက်၏ငြင်းပယ်ခြင်းခံရသည်တက်ပြတ်လက်လက်အပ်ရန်တောင်းဆိုခြင်းခံရသည်ပထမအကြိမ်ပြည်လုံးမြေသာကန်တက်ရောက်ရေးညှိနှိုင်းခြင်းအစီအမံပြီးခဲ့ပါတရုတ်၏ဂျာဝင်ညှိနှိုင်းပေးမှုကြောင့်ဒုတိယတတိယပြည်လုံးမြေသာကန်အားမြောက်ပိုင်း9ခွင့်နှင့်အတူတက်ရောက်ခဲ့သည်2018နှစ်ကုန်တွင် NRPC ငင်းငယ်ရေးကော်မရှင်မှတွေ့ဆုံဆွေးနွေးရန်သဘောတူခဲ့ပြီး2019ခုနှစ်အတွင်းမြောက်ပိုင်း၄ခွင့်နှင့်အတူအပြည့်အရေးဆောက်ကျဉ်ခံဆွေးနွေးခဲ့သော်လည်းသဘောတူညီမှုရခဲ့တာ2020နိုဝင်ဘာရွေးကောက်ပွဲတွင်မြေပုံဖောင်ဒေးရှင်းဥက္ကဋ္ဌမစ္စတာဆာကာဝါ၏ညီနိုင်မှုနှင့် AA နှင့်တက်အကြအပြန်အလှန်အပြစ်ကတ်ရစီကြီးညာချက်ထုတ်ပြန်ပြီးနိုဝင်ဘာ17ရက်နေ့မှစ၍ယနေ့တိုင်အပြစ်ကတ်ရစီခဲ့သည်သို့တော်လည်းနားလည်မှုဖြင့်အပြစ်ခတ်ရစေသားသည့်အနေထားသာရှိနေလေဖြစ်ရ6လခန့်ကြာမြင့်နေပြီဖြစ်တော်လဲတရားဝင်ဆွေးနွေးခြင်းပြုလုပ်နိုင်ခြင်းမရှိပါ။နာဆာဟာကောင်းပြီးအာနာယူပြီးနောက် AAR အကြံဖတ်အဖွဲ့ဖြစ်ကြီးညာထားခြင်းအားဖြတ်သိမ်းပေးခဲ့သည်။မြို့လို့ဆိုသည် AAE နိုင်ငံရေးကြီးမားချက်အောင်မြင်ရေးအတွက်သဘွေးဝိုင်းပေါ်ကနိုင်ငံရေးဆွေးနွေးမှုတွေလည်းလက်လာတစ်ခုဖြစ်နေသေးပေဖြစ်သည်။ ဤပါဆက်ဆံရေးရောက်ပိုင်းဖွင့်များနေတူတရုတ်နှင့်ဆက်ဆံရေးကောင်းမွန်မှုကိုသုံးသပ်ရသည်တို့တော့ဤခြေဆက်ရာရောခိုင်ပြင်းနေသည်အခြားမြောက်ပိုင်းအဖွဲ့များကဲ့သို့တရုတ်နယ်စပ်တွင်မရှိဘဲနောက်ဖက်ပင်လယ်ကမ်းရိုးတန်းတွင်ရှိရာအခြားအင်အားကြီးနိုင်ငံများကလည်းအားကောင်းမောင်းတန်ရှိလာသည့် AAR စိတ်ဝင်စားအကဲခတ်ဆောင်ကြည့်နေကြသည်နိုင်ငံရေးစီ ULAA နိုင်ငံရေးလမ်းစဉ်မှာရခိတလမ်းစဉ်ဟုဆိုသည့်အခိုင်အယိုသားရေးအလံလွှင့်ထားသည်အနိုင်ကို War Program Confederate အဆင့်တန်းလူရင်းမှုကိုတင်ပြဆိုထားသည်အရှိကာလတွင် ULAAD ရခိုင်နိုင်ငံရေးတွင်အရေးပါသောအဆုံးဖြတ်ပေးနိုင်သောအခန်းတွင်ရှိသည်မြေပေါ်ဥပဒေတွင်ရခိုင်ပါတီများ၏ဩဇာကိုကျော်လွန်ခဲ့ပြီးဖြစ်သည်ထို့ပြင်လက်ရှိ ULAAD ဥပဒေအုပ်ချုပ်ရေးဩဇာအာဏာသည်၎င်းတို့ထိစုပ်ထားရသည့်ဒေသများတွင်ချီရောက်မှုများစွာရှိပြီးဘလော့နယ်ရခိုင်တွင်အစိုးရနှစ်ရက်ရှိနေသည့်ပုံစံကိုပြည့်မီနေရသည်စီရင်ရအရှိမြောက်တွင်၎င်းရခိုင်ပြည်နယ်တိုက်ပွဲများတွင်၎င်းစီရင်အစွမ်းပြနိုင်ခဲ့သည်စကားလေးတိုက်ပွဲ၊ချင်းမိုးတိုက်ပွဲ၊ခံစစ်တိုက်ပွဲများတွင်တိုက်ခိုက်နိုင်သည့်အပြင်ပျောက်ကြားလှုပ်ရှားမှုများ၊ခြေပြန်းစွာလှုပ်ရှားနိုင်မှုကိုတွေ့ရသည်။လက်ရှိရခိုင်တွင်အပြစ်ခတ်ရပ်နေတော်လည်းချင်းမိုးတိုက်ပွဲပြန်ဖြစ်နိုင်သည့်အခြေအနေတွေရှိသည်။လက်ရှိကချင်ပြည်နယ်ရှိအင်းရီတပ်ဖွဲ့များသည့်တိုက်ပွဲများတွင် KI နှင့်အတူတူတူသိသိပါဝင်တိုက်ခိုက်နိုင်နေသည်ဟုသည့်သတင်းများထွက်ပေါ်နေသည်။နိုင်ငံရေးအရဆွေးနွေးဖြေရှင်းနိုင်ခြင်းမရှိပါကရခိုင်တကြောပြန်စစ်ပွဲသည်2019-2020ကာလစစ်ပွဲထက်ပို၍ရက်ဆက်ပြင်းထန်ပုံရှိပါသည်။ရခိုင်ပြည်နယ်နှင့်ရခိုင်လူအဖွဲ့အစည်းတို့သည်အခြားပြည်နယ်များထက်နှိုင်းယှဉ်ပြီးပို၍တိကျဆန်သောထူးခြားမှုရှိသည်ကိုတွေ့ရသည်။ဒုတိယ ARCAN AIMAN နှင့် ULAAD ရှိအလားအလာသည့်စိတ်ဝင်စားဖွယ်အချင်းချင်းသစ်တရက်အနေနှင့်တွေ့ရနိုင်ပြီးပြင်းထန်သောပေါက်ကွဲမှုတရက်ဖြစ်လေတွေ့ရနိုင်သည်။